UAB with you on your journey of life. ဖျားလူပြမုံတွေကနေငွေချက်300ယူရဲဆိုပြီးဆွဆွဲခံရတဲ့ကလေးတုံးကိစ္စနဲ့ပတ်သက်ပြီးဖျားကောဘကဘကဒီကနေ့အော်တိုဘလာ18ရက်နေ့မနက်ပိုင်းကတာနဂုံမြို့နယ်မှာရှိနေတဲ့အောင်ဘောဒီစူတောင်းပြည်စီဒီဝင်းနဲ့မှာပဲရှိရဓမ္မအောင်နဲ့မှာပဲရှင်းလင်းခဲ့ပါတယ်။သူတို့ထိုင်ကြတဲ့မတင်းနေပုံတွေရှိတယ်။ဒါတို့ကအဲ့ဒီကလေး300ဟာအောင်မောရီစူရောင်းပြည့်စည်တီလူကံမုန်းတွေကနေငွေကျပ်300ယူရဲဆိုတဲ့သတင်းတွေကိုအွန်လိုင်းဆာမင်နာတွေနဲ့သတင်းမီဒီယာချို့မှာဖော်ပြမှုတွေဟာမှားရနေရတဲ့ရှိရာကြောင့်အခုလိုပြန်လဲရှင်းလင်းရတာဖြစ်တယ်လို့ဖျားကောဘကအဖွဲ့ဝင်တွေကပြောပါတယ်။နောက်မှလာလူဒီအကြီးကျယ်သတင်းတွေမှာဖော်ပြသလိုကောဘကအဖွဲ့ဝင်တွေကကလေးတွေကိုတရားစွဲဆိုအမှုဖွင့်ခိုင်းတာမျိုးကိုမလုပ်ခိုင်းခဲ့ဘူးလို့အောင်မောရီစူရောင်းပြည့်စည်တီကောဘကအဖွဲ့ဥက္ကဋ္ဌဦးနိုင်ဦးကပြောပါတယ်။ကဖော်သိရှိပေးတယ်။ဩဝါဒဆရာတော်ဖျားရဲ့ဒဂါကြီးတို့ကောဘကနော်နောက်တစ်ချက်ဘာမှမတုံ့ပြန်ရအောင်ဒါဩဝါဒဒါကြောင့်မလို့တို့ကမေတ္တာတရားနဲ့ကရုဏာနဲ့မုဒိတာဥပိ္ပခာပဲရှိတယ်။ကျင်တာဘာမှတရားဆွဲဆွဲဆွဲဟာဥပ္ပါအဲ့လိုခလေးတွေကိုတရားဆွဲတဲ့အမှုဘောဘကမှာတစ်ခါမှမရှိခဲ့ဘူး။ဆွဲဖို့ဖိအားပေးပိတ်ကုန်လည်းမရှိဘူး။ရေးရသူတို့ပူသိပါလေ။တော့ဖိအားပေးလို့ရသလား။ဟုတ်တယ်မလား။တို့ကအခုဘယ်လိုပြောလဲ။ဥပ္ပါဥနိုင်ကပဲရေးစကန်ကိုဖုံးဖုံးဆက်တယ်ဆိုတော့ပြောတဲ့အပိုင်းတွေရှိတယ်။ဥအနေနဲ့သူတို့ဥပ္ပဒေရာသူလုံးတဲ့ကိစ္စကိုဥတို့ဘောဘကကဒီအုပ်ချုပ်ရေးမှုကြောင့်ပို့တဲ့အစီအမံရှိတယ်။ကျန်တာဘာမှဥရုံနဲ့လုံးရတလားမလို့ဆိုတာတမီးတို့အနေနဲ့ဥပကလည်းစဉ်းစားသလိုတမီးတို့အနေနဲ့ဥရုံနေရာဝင်စဉ်းစားကြည့်တယ်ဒီကလေးတွေကိုဘာများအာဃာတရှိလို့လဲအပိုင်းလိုလိုကျွန်တော်ကျန်တာဘာမှမသိပါဘူးခင်ဗျဒါပေမဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတရားစွဲဆိုသူမရှိပါကပုံမှန်ရင်းနဲ့တရားစွဲဆိုလို့မရဘူးလေတောင်ငုံရဲစခန်းမှာတောင်းရင်ရှိသူတူကပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာလ23ရက်နေ့ကဆွဆွဲခံရတဲ့ကလေးသုံးကိုရဲစခန်းကစစ်ဆေးမေးမြန်းပြီးပြန်လွှတ်ခဲ့ပေမဲ့ကောဘကဘကကျဉ်းတတ်မှုမရှိတာကြောင့်ကလေးတွေကိုရဲစခန်းကပြန်လဲခေါ်ဆောင်သွားခဲ့တယ်လို့ကလေးမိဘတူကပြောပါတယ်ဖြစ်သွားတာကလေးတွေကိုအမှုမဖွင့်ညီဆိုရင်သူဒီဖျားထဲမှာတည်းကကလေးတွေကိုလွတ်ပေးလိုက်လေနောက်ပြုံချင်းချင်းပြရရိုက်နှက်ပြီးကလေးတွေကိုလွတ်ပေးလိုက်အောင်ကျမတို့ကျင်းနေတယ်အခုကကလေးတွေကိုယုံဝနေပြီးတော့ယုံဟိုဗါလဲယုံဆိုတာဒီရက်ခွက်ယုံကိုပို့တယ်ရက်ခွက်ယုံဝနေပြီးတော့ဟိုဗါအေယာဝင်စခန်းကိုပို့တယ်အေယာဝင်စခန်းကနေတောင်မြောက်လမ်းစုံကိုပို့တယ်တောင်မြောက်လမ်းစုံကရဲစခန်းကနေပြီးတော့ခံဝင်နေပိုင်းနဲ့ကလေးတွေကိုလွတ်ပေးလိုက်တယ်နောက်တော့ तू อ่ะမကျင်တတ်လို့တဲ့ तू ခလေးတွေကိုစခန်းမှုလွတ်ပေးလိုက်တာ तू မသိဘူးမကျင်တတ်လို့ဆိုပြီးတော့ပြန်ဖမ်းခိုင်းတယ်ဟိုကဟိုနေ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 ပြီးတယ်ရမှာလေခင်ဗျာအဲ့ဟိုလေဟိုကကျွန်တော်ဖြစ်စဉ်မှပြပြပါအခုတော့ဖြစ်စဉ်နဲ့ပတ်သက်ပြီးခလေးတွေကိုရသကြီးပုံမှ309နဲ့တရားစွဲဆိုထားခဲ့တာဖြစ်ပေမဲ့ရုပ်နဲ့ဥပဒေရုံးကစွဲချက်မတင်မှုဆုံးဖြတ်ခဲ့တာဖြစ်တယ်လို့သိရပါပါရှင်တချို့တချို့တော့ပုံစံတွေကလည်းဘာသာသာ